Okay ဒီတစ်ခါတော့နောက်ထပ် long file တစ်ခုပေါ့နော် Pupper launch ကိုလေ့လာကြည့်မယ်ဒီ long file တော့တော်တော်လေးရှုပ်မဲ့ launch file ပဲเนาะကျွန်တော်တို့ launch လုပ်လိုက်တာကဘာလဲဆိုတော့mini Pupper gazebo တွေက gazebo launch ကို launch လုပ်လိုက်တော့เนาะဒီ file မှာအဲ့တော့ဒီ file မှာပါတဲ့ကောင်တွေကတော့ argument တွေရော note တွေရော launch file တွေရောအများကြီးပဲဒီ function တခုတည်းနဲ့ကိုတိုင်ပတ်နေတာပေါ့နော်အခါကျတော့ဟုတ်ပြီဒီမှာအရင်ဆုံး package တွေကြီးညာထားတယ် package က mini Pupper gazebo simulation package ဟောဒီကောင်က mini Pupper bring up ဆို hardware controller ပဲဖြစ်ဖြစ် simulation controller ပဲဖြစ်ဖြစ်နောက်သူ့ရဲ့အချက်လက်တွေရှိတဲ့ package ပါနောက်တစ်ခုက description ကတော့ URDF တို့เนาะSDF တို့ mesh file တို့เนาะ 3D design တွေရှိတဲ့နေရာပေါ့เนาะ simulation လုပ်ဖို့အတွက်ဟုတ်ပြီအဲ့တော့ package 3ခုနေရာရှိတယ်ပြီးလို့ရှိရင်ဒီမှာသူကဘာ variable တွေရှိလဲဆိုတော့ဒီ description package ပေါ့เนาะဒီ description package ဆိုတော့ mini Pupper description ထဲမှာတဲ့သူတဲ့ config champ တဲ့ YAML file 3ခုနဲ့ config ROS control တွေက YAML file တစ်ခုကိုခေါ်ထားတယ်เนาะ control ကိုနှိပ်ကြည့်မယ်ဆိုလို့ရှိရင်ဘယ်ကောင်လေးဖြစ်မလဲဆိုတော့package က description package ဆိုတော့ mini Pupper description ပေါ့เนาะအဲ့တော့ mini Pupper description ကဒီမှာ config ပါเนาะ config ရဲ့ champ တွေက YAML 3ခုနဲ့ROS control တွေက YAML တစ်ခုကိုခေါ်ထားတယ်เนาะအဲ့တော့အဲ့ကောင်တွေကဘာတွေလဲဆိုတော့ champ ထဲက3ကောင်ဒီကောင်လေးပေါ့เนาะဒီကောင်ကျဲလာเนาะဒီကောင်ရဲ့ join ရဲ့ဒီကောင်တော့ link ရအောင်เนาะ link ရတာ link name တွေပေါ့เนาะပြီးတော့ဒီကောင်တွေက parameter server ကိုတင်ဖို့အတွက် YAML ရေးထားတာပါဟောဒီကောင်ကလည်းရှေ့မှာရှိတဲ့ right left ပေါ့เนาะဒီကောင်တွေကလည်းဒါ join နာမည်တွေပါပဲဟောဒီကောင်တွေကတော့ link နာမည်တွေပေါ့เนาะဒီ join ကတော့ဒီကောင်ကတော့JIT ဆို join မဟုတ် J ဖြစ်မှာเนาะသူကတော့ဒါဟိုPupperလေးလမ်းလျှောက်ဖို့အတွက်လိုအပ်တဲ့ parameter တွေပေါ့နော်ဒါတွေကို parameter server ကိုတင်ထားတယ်ဒီအချက်လက်တွေ program တွေကရယူပြီးအသုံးပြုမှာသူတို့ program driver တွေရေးထားတာပေါ့နော်အဲ့တော့ကိုကပြင်စရာရှိရင် program မှာတော့မပြင်မနဲ့ဒီမှာပြင်လို့ရတယ်နော်ဒီ YAML file မှာပြင်လို့ရတယ်ဒါဆိုရင် program တွေကဒီက parameter တွေရယူပြီးတော့အသုံးပြုမှာပေါ့နော်ဥပမာ max linear velocity 1.5 ဆို 0.15 ဆို 0.22 line ဒါဆိုသူများလာမှာပေါ့နော်ဒါပါပဲruntime မှာလည်းပြင်လို့ရတယ်เนาะ parameter သင်ခန်းစာတော့ပြောထားတယ် runtime မှာလည်းပြင်လို့ရတယ်အဲ့တော့ဒီကောင်တွေကတော့ဘာနဲ့ဆိုင်လဲဆိုတော့တကယ်တော့ ROS control နဲ့ပတ်သက်တဲ့သင်ခန်းစာတွေပေါ့เนาะဒီမှာ Pupper controller ဆိုတာเนาะဒါကျွန်တော်တို့robot simulation အတန်းကเนาะ single robot engineer comment အတန်းမှာလည်းဒီ controller တွေအကြောင်းကိုသူထည့်ပြီးတော့သင်ထားတာရှိတယ်เนาะ ROS2 နဲ့ပတ်သက်တဲ့ controller တွေကတော့နောက်ကျွန်တော်အဆင်ပြေတဲ့အချိန်မှာထပ်ပြီးတော့เนาะဒီကောင်လေးကိုသင်ခန်းစာလုပ်ပြီးမယ်အခုလောလောဆယ်တော့ဒီကောင်လေးကိုခေါင်းနဲ့မထည့်နဲ့ launch file နဲ့ဘယ်လို spawn လုပ်တယ်လဲဆိုတော့ပဲကျွန်တော်တို့အာရုံစိုက်မယ်เนาะဟုတ်ပြီသူကအဲ့ file တွေအကုန်လုံးကိုထည့်ထားတာဒီမှာเนาะအဲ့တော့ဒီကောင်လေးကိုကျွန်တော်ပြန်ပြီးတော့ချုပ်ထားလိုက်မယ်เนาะအဲ့တော့ပြီးတော့ နောက်တစ်ခုကသူကဒီ parameter အပြင်နောက် launch file တစ်ခုကိုလည်းသူသုံးထားသေးတယ် launch file က bring up launch တယ်နော် package က bring up package က mini Pupper bring up ပေါ့ဒီကောင်ကြီးကိုသူထည့်ထားတယ်နော်အဲ့တော့ဒီ launch file လည်းပါတာဟုတ်ပြီအဲ့တော့ဒီ launch file ကိုအရင်သွားကြည့်အောင်သူ့မှာပါလဲဆိုတော့ launch file မှာသူကလည်း argument တွေကြီးညာတယ် robot name robot simulation service hardware connect ဖြစ်ပြီလား ROS2 node သူက node တစ်ခုရဲ့ argument 3ခုရဲ့သူထည့်ထားတယ်ပြီးတော့ဒီပုံမှာလည်းသူကနောက် description ကဒီ description package ဒီ package ကိုပဲသူပြန်ညွှန်းလာတယ်ပြီးတော့သူကခုနလိုသူ့မှာလည်းခုနလို YAML file တွေပါတယ်เนาะ parameter server ပေါ်တင်လာတဲ့ YAML file ပါတယ် YAML file ပါပြီးတော့ဒီတစ်ခုကပါလဲဆိုတော့ဒီဘော3ခုကတော့အတူတူပဲเนาะJ ရဲ့link ရဲ့ join ရဲ့ပေါ့เนาะ okay ဒီကောင်3ခုပြန်ပိတ်ထားမယ်ပြီးနောက်တစ်ခုသူ့မှာပါလဲဆို URDF ပေါ့နော်ဒီ package ရဲ့ URDF file လဲပါပါတယ်တဲ့ URDF file ဆို mini Pupper screw ဆိုဖွင့်ကြည့်အောင်เนาะ description package ရဲ့ URDF file control O နဲ့ဖွင့်လိုက်ရင်description package တွေက URDF ထဲပဲ file ဖွင့်လာတော့ mini Pupper description URDF screw mini Pupper URDF screw ဒီကောင်ပေါ့เนาะ okay URDF file ကလည်းအများကြီးเนาะ
Okay, hope it has URL file เนาะဒါကျွန်တော် solid one နဲ့ဆွဲပြီးတော့ export ထုတ်လိုက်ရင် URL file ထွက်လာမယ် package ပါလုပ်ပြီးတာပါเนาะအဲ URL file ကိုကျွန်တော်ဒီမှာ simulation မှာသုံးလို့ရတယ်ဆိုတဲ့ပေါ်ပဲเนาะဟုတ်ပြီအဲ့တော့ဒီ URL file မှာပါတယ်တဲ့เนาะအဲ့တော့ patch description patch ပေါ့เนาะဒီ URL file ရဲ့ file patch လည်းရသွားပြီပြီးတော့ Avis အတွက် file patch ပေါ့နော်ဒါ Avis အတွက် file patch ပြီး robot name က robot name simulation ပြီးတော့ join Avis ပေါ့နော်launch file အတွက် configuration file เนาะ variable တွေကိုဒီမှာကြီးညာထားတယ်ဟုတ်ပြီဒါကတော့ argument တွေပါ argument တွေကြီးညာထားတယ် declare robot name เนาะဒါ robot name ပြီးတော့ the description ပေါ့နော်ဒါတွေက argument တွေဟုတ်ပြီပြီးတဲ့ခါကျတော့သူကဘာကြော်ညာထားသေးလဲဆိုတော့ note တစ်ခု ROS2 note เนาะ ROS2 note ကတော့ ROS2 ROS နဲ့ run ပေးမယ် package executable name ပေါ့ပြီး argument ထည့်မယ် argument ကတော့ -d နဲ့เนาะ ROS ကိုစီထားတဲ့ file ပတ်လမ်းကြောင်းကိုထည့်ပေးထားမယ်ဒီမှာเนาะ okay ဟုတ်ပြီပြီးလို့ရှိရင် bring get launch ကပါလဲဆိုတဲ့ခါကျတော့เนาะ include launch description နဲ့เนาะ bring get launch ကိုသူ launch လုပ်ထားတယ်bring a launch patch เนาะ bring a launch patch ကိုတစ်ချက်ပြန်ကြည့်မယ်အဲ့ဒီကောင်ကဒီကောင်ပဲเนาะ bring a .launch. ပိုင်တုံးပေါ့เนาะဒီ launch file မှာအဲ့ launch file ကို launch လုပ်တဲ့အခါမှာ argument ထဲမှာ argument ကဘာလဲဆိုတော့sorry ဒီမှာ bring a launch. ပိုင်တုံးကဘယ်ရလဲဆိုတော့ champ bring a ကเนาะ champ bring a ကိုတစ်ချက်ကြည့်အောင်เนาะ champ bring a ဒီမရှိဘူး control O နဲ့ဖွင့်ကြည့်မယ်เนาะဒီမှာဆိုရင်တကယ်တော့ champ brinket ဆိုတဲ့ package ကမရှိဘူးเนาะကျွန်တော်ရှာကြည့်လိုက်မယ်ရှိရလားဆိုတော့ကျွန်တော် cd champ champ bringup ရှိတယ်เนาะရှိတယ်ဆိုတော့ကျွန်တော် source code ကို combine လုပ်တဲ့အထက်မှာsource code ကို combine မလုပ်ခင် ROS dependency ကို switch ချတဲ့အချိန်မှာ champ bringup ကိုသူက install လုပ်ပြီးတော့တာဘာလို့ကျွန်တော် watch ပြီးမှမရှိဘူးအဲ့ package ကြီးอ่ะเนาะဟုတ်ပြီဒါကြောင့်သူကအဲ့ကောင် include လုပ်ပြီးဆွဲခေါ်လို့ရတာပေါ့သူ့ထဲကိုဝင်ကြည့်ပြီဗျာ ls ဆိုလို့ရှိရင်ဒါဆိုရင် library ရဲ့ local ရဲ့ share ရဲ့ရှိတယ် package ပဲရှိတယ် launch file တော့မတွေ့ဘူးဗျာเนาะထားပါတော့အဲ့တော့သူကဒီ launch file ကိုခေါ်တဲ့အချိန်မှာတဲ့ဘာတွေထည့်ခေါ်မှာလဲဆိုတော့သူခုနထည့်ထားတဲ့ argument တွေထည့်ခေါ်မှာ robot name gazebo simulation เนาะပြီးတော့ ROS true false ပြီးတဲ့ခါကျတော့ဒီ hardware ပေါ့เนาะ hardware configuration တွေအတွက်YAML နဲ့ပတ်သက်တဲ့ file တွေပေါ့เนาะဒါက include သူကနောက် file တစ်ခု launch ခေါ်တော့ပြီးတော့ return လုပ်တဲ့အချိန်ကျတော့သူကပါလဲဆိုတော့ခုနက robot name တွေsimulation ROS ပြီးတော့เนาะ ROS2 note တွေဒီ long file ကိုသူကတွဲပြီးတော့ခေါ်တာပေါ့เนาะဒီ file ကနည်းနည်းတော့ရှုပ်ပါတယ်ကျွန်တော်တို့ရေးတဲ့အချိန်ကျရင် minimal ပေါ့เนาะမရှိမဖြစ်လူတဲ့အပိုင်းတွေတဖြည်းဖြည်းပြီးသွားမှာเนาะနောက်ဆုံးကျတော့အကုန်လုံးလည်းပြည့်စုံတော့ဒီလောက်နီးရှုပ်နေရှုပ်သွားမှာပေါ့ထားလိုက်ပါတော့အခုတော့ overview လောက်နားလည်ရပါပြီเนาะအဲ့တော့ဒီ brinket launch ကိုသူက land ခေါ်တာဒီလို land ခေါ်တဲ့အချိန်မှာဒီဘက်ကနေပြီးတော့ argument တွေပြန်ပြီးတော့ထည့်ပြီးလို့ရသေးတယ်။နောက်ဒီမှာဆိုရင် brinket launch patch เนาะဒါခုန launch file ပဲ brinket die variable ကခုနကကျွန်တော်ပိတ်လိုက်တဲ့ launch file ပဲအဲ့ကောင်ခေါ်တဲ့အချိန်မှာသူကနေတစ်ဆင့်parameter တွေပြီးတော့ launch argument တွေเนาะအကုန်လုံးကို pass ထည့်ပေးရတယ်အဲ့ကောင်တွေကိုဟိုကောင်က brinket launch ကရပြီလို့ရှိရင်ဟိုကောင်ကပြန်ပြီးတော့ launch လုပ်ပေးတာပေါ့เนาะအဲ့တော့ gazebo launch တွေကတော့အများသောအားဖြင့် empty wall တွေပဲ launch လုပ်ပြီးတော့ခုန brinket launch ကမှာ parameter ပေါ်ကိုဆွဲတင်ပေးတာပေါ့အဲ့တော့ဒီမှာဆိုရင် ROS ရော robot name ရောเนาะဒီမှာအများကြီးပဲဒါသူတို့ကတော့ဒါပြည့်စုံပြီး industry ရောက်နေပြီးတော့အပြင်ထုတ်ရောင်းတဲ့ကောင်လေးဆိုတော့เนาะနည်းနည်းတော့ရှုပ်တော့ဒါပေမဲ့တိတ်မရှုပ်ပါဘူးကျွန်တော်တို့အသေးစိတ်တစ်ခုချင်းစီကျွန်တော်တို့ robot ကြရင်တစ်ခုချင်းစီကျွန်တော်တို့ထည့်ကြည့်မှာပါเนาะအဓိကကတော့ကျွန်တော်တို့ URDF ကိုသူထည့်သွားတာကိုကျွန်တော်တို့လည်း URDF ထည့်ကိုလိုက်ပြီးတော့ထည့်မယ် URDF ကိုဘယ်လိုထည့်သွားသလဲပေါ့เนาะ control O နောက်က bring up ကိုချက်ပြန်ကြည့်အောင်မယ်အဲ့တော့ဒီမှာ bring up I know sorry see making hold control O bring up launch ဒီ bring up launch အတိုင်းကျွန်တော်တို့ရှင်းပြီးတော့ URDF ကိုထ
ထည့်ပြီးတော့ simulation လုပ်ကြည့်မှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီတစ်ခါ pupper ကိုပြန်ပြီးတော့ launch လုပ်ကြည့်အောင်နော်ပြီးခဲ့တဲ့တစ်ခါက launch လုပ်ပြီးတော့ install လုပ်နေပဲပြလိုက်တယ်ကျွန်တော် Avis ကိုမဖွင့်လိုက်ရဘူးထင်တယ်နော် Avis ကိုမဖွင့်လိုက်ရဘူးဆိုတော့ဒီခါ Avis ပါဖွင့်ကြည့်အောင်နော် Avis ကိုသူ false ပေးတာလား true ပေးတာလားချက်ကြည့်မယ် launch ထဲမှာ Avis ကို false ပေးတာနော်ဒီတစ်ခါကျွန်တော် Avis ကို true ပေးမယ်ဟုတ်ပြီအဲ့တော့ gazebo launch.python နဲ့ control order d ROS2 launch mini papa gazebo တွေက gazebo launch.python ပေါ့နော်အဲ့တော့ရှေ့မှာကျွန်တော်ဟိုလုပ်ဖို့တော့လိုမယ်ဗျာနော်ဘာလို့လဲဆိုကျွန်တော်တော့ပြင်လိုက်မိတယ်လေပြင်လိုက်မိတယ်တော့ပြင်လိုက်မိတယ်ဆိုတော့compare လုပ်အောင်ပေါ့နော်နော် control package ကအဲ့ဒါဖြစ်နေရတယ် control package ကျွန်တော်အခုမသုံးသေးဘူးဟုတ်ပြီဒါဆိုရင်အခုက launch လုပ်တော့မယ်launch လုပ်တော့နော် Avis ကတော့ပေါ်လာပြီဒါ Avis ကဘာလို့ပေါ်လဲဆို robot description ရှိလို့ပဲနော်Avis ကပေါ်လာပြီဒါပေမဲ့ကျွန်တော်ဟိုကောင်မပေါ်လာဘူးဖြစ်နေနော်ပါလဲဆိုတော့ gazebo ပေါ်မလာဘူး gazebo ပေါ်မလာဆို gazebo က get phone နဲ့တော့ပြီး SHRC ကြည့်အောင်နော်ဒီမှာကျွန်တော်နော်ဒီကောင်လေးကိုပြင်ဦးမှာdot slash control v okay အဲ့ဒါဆိုရင်ဒီမှာ pupper ပေါ်လာပြီ pupper ပေါ်လာပြီဆိုတော့ဒီမှာနောက်ဒီကောင်လည်းပေါ်လာပြီเนาะဒီကောင်ကဘယ်လိုလုပ်laser ထည့်ကြည့်အောင်เนาะlaser scan laser scan ကဘာပြောလဲ topic က scan topic เนาะ okay scan topic ရเนาะဒီမှာဒီကောင်က laser မိနေပြီเนาะအဲ့ frame ထည့်အောင်df ပေါ့เนาะ df ကဘယ်မှာလဲ df เนาะ df က frame နေအကုန်လုံးထည့်နေရှုပ်ပြီးတော့ကျူးခါသွားလိမ့်မယ်အဲ့တော့frame ကအကုန်မထည့်ဘူးအကုန် disable လုပ်မယ် base footprint နဲ့baseline နဲ့နော် baseline ကတော့အတူတူပါပဲเนาะတစ်ချက်လေးကြာနေ base footprint မထားဘူး base footprint နဲ့ automatic frame နဲ့ထားမယ်နော်အဲ့ဒါဆိုရင် robot ရွေ့ခိုင်းတဲ့အခါ frame တွေကဘယ်လိုဖြစ်လဲကျွန်တော်တစ်ချက်ကြည့်လို့ရအောင်เนาะဟုတ်ပြီဒီကောင်ကိုဒီဘက်မှာထားမယ်ပြီးရင် terminal run control order d terminal ကို run မယ်ဆိုရင် ROS2 run turtle comment ကမေးပြန်ပြီturtle မဟုတ်ဘူး TEL teleoptics keyboard ထဲကနှုတ်နေနှုတ်မှတ်မိဒီနောက်ဒီကောင်းမယ် enter ပေါ့နော်ဟုတ်ပြီဒီကောင်းကိုကျွန်တော်စပြီးတော့မောင်းကြည့်မယ်စမောင်းမယ်ဆိုတော့ U နော်ဟုတ်ပြီတော့နော်ဒါပေမဲ့ဘာဖြစ်နေလဲဆိုတော့ဘာဖြစ်နေလဲဆိုဒီ TF က face frame ကface frame က base ပဲထားလိုက်တော့နော် base footprint ပဲထားလိုက်တော့ base footprint ကို base link ပေါ့နော်ကြည့်ရတာခုတအားရှုပ်ဟုတ်ပြီအဲ့တော့ဒီကောင်က Avis ထဲမှာမတော်ဘူးဖြစ်နေ
TF လည်းမမှန်ကန်ထွက်ပါရဲ့နဲ့နော်အဲ့တော့ show all frame ကြည့်အောင်နော်obvious ထဲမှာ simulation လာမလုပ်ဘူးဖြစ် obvious ထဲမှာမသွားဘူးဖြစ်နော် share လုပ်လိုက်frame နော်သူကမတော်လို့ကျွန်တော်လက်ခဝေးမောင်းကြည့်မယ် flat square grid group more let's can beat her TF ကနော်မန TF ကရွှေ့နေရမှာသူကမရွှေ့ရှေ့ကိုသွားခိုင်းကြည့်မယ်နေလိုက်တာနော်အဲ့ဒါဆိုရင်အလုပ်တော့လုပ်တယ်ဗျာနော်ဒါပေမဲ့နော် face frame က frame တစ်ခုအရွေ့တော့အောင်မနော်အဲ့တော့ frame တစ်ခုမရွေ့တော့ဆိုတော့ကျွန်တော်လည်း obvious ကိုတစ်ချက်စစ်ကြည့်အောင် TF ကိုနော် TF မှာက wall frame မရှိဘူးထင်တယ်ကြည့်ရအောင် obvious စစ်တာကframe စစ်တာက ROS2 run TF package တွေက TF2 2 channel နော်ပြီးတော့သူ့ထဲက view frame နော် view frame ဒါဆိုဒီ frame ကို generate ထုတ်ပြီးမယ်အဲ့တော့ဘယ်ကောင်ဒီ parent frame နဲ့ကြည့်အောင်အဲ့တော့ udon frame နော်အဲ့တော့ udon နဲ့base footprint က robot လမ်းလျှောက်တာနဲ့များကွာထွက်သွားမှာနော်ဒါမှမဟုတ် udon base link ကကွာထွက်သွားမှာသူ့မှာဘယ်ဟာမှကွာမထွက်ဘူးဖြစ်နေနော်အဲ့တော့သူရဲ့ငါက simulation မှာတော့ကွာသွားတယ်ဒါပေမဲ့ office မှာမကွာသွားဘူးဒါတခြားကိစ္စတစ်ခုဖြစ်မှတင်တယ်နော်အဲ true false တွေထဲမှာရှိမှတင်တယ် okay ရတယ်ကျွန်တော်တို့နောက်ဗီဒီယိုတစ်ခုကိုကျွန်တော်တို့ရှင်းဆက်သွားကြည့်မယ်နော်